အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပိသက်တွေအ온လင်းမင်္ဂလာပါ Tottenham Hotspur ရဲ့တိုက်စစ်မှုကောင်းဖြစ်သူလက်ရှိ Bayern Munich ရဲ့အင်္ဂလန်အသိန်းကောင်းဆောင်တိုက်စစ်မှု Hurricane ကဘလိုပြောမလဲဆိုတော့ဖလားရဖို့စတာတော်တော်မှပါတဲ့ကစားသမားဗျာ ဒီရားမာကတကယ့်ကို world class player တယောက်ဖြစ်တယ်အခုအမှန်တိုင်းပြောရရင်အရင်ကမှ injury တွေပါပြီးမှကြာခဏဖြစ်လို့ပါဖြစ်တယ်ညာဖြစ်တယ်ဖြစ်ပေမဲ့အခုဒီရာဒီမာဆိုဘိုင်မီနီအသင်းတူက bonus ဈီကာ28ပွဲမှ32တွင်းနဲ့9ကိုဖြတ်တီထားတယ်ဆိုတော့တွင်း9 39ကိုပေါင်ပတ်သက်ပြီးတော့လက်ရှိဥရောပရဲ့ရွှေဖနက်စုရဖို့အတွက်အကောင်းဆုံးအခြေအနေရှိတယ်ဆိုတော့ကစားမပွဲစားတင်တဲ့အချိန်ကနေဟာရီကိန်းရဲ့ အော်မီမြူကတော်တော်ကိုကန်ဆိုးနေတဲ့အချက်ပဲဒါဟာရီကိန်းကအခုသူ့ကစားမဘွားမှာပြိုင်ပူးတဲ့ပွဲ이အများကြီးပဲဒါပေမဲ့အခုဘိုင်ယန်မြူနစ်အသင်းကိုယောက်လာပြီးတော့မှဘိုင်ယန်လိုအသင်းမျိုးကိုယောက်တာတော့မှချန်ပီယံဖြစ်ဖို့ကန်မပါတဲ့ဟာရီကိန်းရဲ့ကန်ဇာရာလည်းတော်တော်လေးတော့ဆိုးတယ်။အမဆိုဘိုင်ယန်မြူနစ်ကဘွန်ဒစ်စလီကာမှာကိမ်းမရောက်ခင်မှာ70 ని 70ချန်ပီယံဖြစ်ထားတယ်။ဘွန်ဒစ်စလီကာမှာ70 ని 70 totally control လုပ်ထားတဲ့ league ပြိုင်ပွဲမှာဟာရီကိန်းရောက်သွားပြီးတေချာပေါက်ဖလားကင်ဖို့သူ့ဘွားအတွက်သွားပါမှာ ဘာဖလားမှမရတဲ့အခြေအနေမျိုးဖြစ်တဲ့အခုဟာရီကိန်းရဲ့လက်ရှိအခြေအနေကဘာဖြစ်လဲဆိုတော့တူဂဇာမာပွားမှာဗျာတော်နားမာကစားဘူးတယ်လက်စတာမှာအငါကစားဘူးတယ်နော်ဝစ်စီးတီးမှာကစားဘူးတယ်မီဝေါမှာကစားဘူးတယ်လေတန်အော်ဒရီးယားမှာကစားဘူးတယ်ဒီလိုအသင်းတွေပေါ့လေလူငယ်အသင်းတွေနဲ့ရိုဘာရဲ့အာစနယ်ရဲ့ဝက်ဖူရဲ့စပါးစ်ကြီးအဲ့လိုအသင်းတွေကစားတယ်ဆိုတော့ ကစားမပေါ်မှာအဲ့လောက်အများကြီးကစားခဲ့ပြီးတော့မှသူ့ဘွားအတွက် සු ဖလာကဘာမှမဟုတ်ဘူးဆိုတဲ့အခြေအတော်တော်ဆိုးတယ်။တီယာဒီမပြိုင်ပွဲဆိုသူ39ကိုကန်တယ်38ကိုတွင်းတယ်23ကိုဖန်တီးတယ်။ပြိုင်ပွဲဆုံး39ပွဲမှာ38ကိုတွင်း23ကိုဖန်တီးပြီးတော့တွင်း6 90ကိုပေါင်ပတ်သက်ထားတယ်။ ဒါပေမဲ့ပြည်ထောင်တာဟာရီကိန်းတွေ့တာတခေတ်ကိုကန့်ကြမှာပဲချန်ပီယံလိဘ်မှာသူ6-5အတွင်းတာပြားထော့ကူဆိုရယ် join ထော့ကူဆိုတာဖြစ်တယ်အခုလက်ရှိအနေထားရဂျာမန်စူပါကက်တုန်းကလည်း live set ကိုခိုးပြက်ရှုံးနေတစ်ခါဂျာမန်ဖူဂယ်ဖလားမှလေးအောက်တင်လေးကိုသူတို့ရှုံးသွားပြီးတော့အခုဟာရီကိန်းရဲ့လက်ရှိအနေထားကချန်ပီယံလိတက်ခုပဲကျန်တော့တယ်ဆိုတော့ shift ဒီပတ်မှာဘိုင်ယယ်လေဗာကူဆင်ကစူပါဆန်တေးမှာဝတ်ဒရီမင်းကိုအင်ကွိုင်းမှာနိုင်ရင် hurricane to a naught matter so raw kingsley cooman ကသူကစားမပွားတျောင်လုံးတျောင်လုံးပါဖလားအငေးရရတဲ့မှတန်းရပြီးတော့မှ hurricane နဲ့ eridaria တို့လည်းကြပါပဲ cancellation ပြီးတော့ဖလားရတဲ့မှတန်းဆက်တိုက်ဆုံးပြီး hurricane ဟိုက cancellation လို့လာပါလေကျွန်တော် national team level ကိုကြည့်ရင်28ရက်မှသူကစားမပွားလျှွေးစင်အစင်မှာကမ္ဘာဖလားမှာသူ semi final တွေရောက်တယ် ဘောကူဆိုတာဖြစ်တယ်2021ယူရိုပါဖိုင်နယ်တက်တဲ့ဒုတိယပဲရတယ်ခု2022ကမ္ဘာဖလားပြန်ပေါ်မှာควอเตอร์ไฟနယ်တက်တွေ့ကံစိုးချင်တော့သူရဲ့ပနတီအပူထောင်သွားလို့အင်္ဂလန်ကပြည်တိကိုရှုံးသွားတယ်အဲ့ဒါနဲ့တော့တနာမားရာပိုင်ရာပိုင်သော့လျှောက်ကစားနေတယ်အင်္ဂလန်လေရေးစဉ်အတွက်သူ89ပွဲကစား62ကိုទွင်းထားတယ်ဒါကအင်္ဂလန်လေရေးစဉ်အတွက် all time record ទွင်းထားတာဆိုတော့တော့တနာ host ပါရဲ့ all time record အင်္ဂလန်အတွက် all time record ទွင်းထားတဲ့ကစားပါအခုဘာလမြူးနှစ်မှာလဲ เลแวนโดสกี้တင်ထားတဲ့အတွင်းက51ကိုထင်တယ်เลแวนโดสกี้ဆိုလက်ချက်ပွဲတော့နည်းနည်းတော့နည်းသွားပဲပေါ့လေ6ပွဲချန်သေးတယ်ဒါပေမဲ့ဟာရီကိန်းကเลแวนโดสกี้ရောဂတ်မူလာရယ်ဆန်ချင်ကိုချိုးနိုင်တဲ့အခြေအနေဆိုတော့ဥရောပရှုဖနာစုတို့တခြားအသင်းချင်းအင်တီဗီစုတွေအများကြီးပြေဆုံးပါရင်းနေပါချောက်ဟာရီကိန်းဖလားရဖို့ခက်နေအခုလက်ရှိမှာဖလားရနိုင်တဲ့တခုတည်းသောမျှော်လင့်ချက်ကတို့အာဆင်နဲ့ဥရောပချန်ပီယံလိဂ်ကန်ရမယ်တကယ်လို့အာဆင်နဲ့ပွဲမှာသူအနိုင်ရခဲ့လို့ကျော်ဖြတ်နိုင်ခဲ့ရင်တော့မန်ချက်စတာစီးတီးနဲ့ရေမတွေးအနိုင်ရတဲ့အသိနဲ့ကန်ရမယ်ပြည်သာနဲ့ဖိုင်နယ်တက်ခဲ့မှာ ဆိုတော့ကျွန်တော်မြင်တော့အခုလက်ရှိ Thomas Tuchel ရဲ့အသင်းက Hurricane နဲ့ Champions League ဖလားဆိုဘာမှတော့ပေးနိုင်မှာမဟုတ်ဘူး။ Tuchel ကိုယ်တိုင်ကတောင်းလျှောက်ယုံကန်နေရတဲ့အခြေမှ Hurricane ရဲ့လက်ရှိအနာဂတ်ကဘာမှမသိတော့ဘူး။ဆိုတော့ Premier League ကိုပြန်ပြီးတော့ Alassia ရဲ့ All-time top goal scorer ကိုသူစတ်နေခဲ့လို့ရှိရင်အခုချိန်ဆိုရင်မချိုးနိုင်တော့မှနောက်ရည်သီချိုးနိုင်မယ့်အခြေအနေထိရောက်ပါ။အခုကက Bundesliga ကိုတွားပြီးတော့ Schweinnesu တခုတည်းနဲ့ Bundesliga တွားတာတော်တော်လေးဆိုးတာပေါ့လေ။တကယ်တော့ ပါမီနီကာသူကိုယူရို65တန်းတရားချိုးချိုးပြီးလိုက်ရတာပြီးရတဲ့တန်ကြီးနဲ့ပေါ်ဖာမန့်ဟာရီကန်ပြောကြအောင်မလို့တကယ်ကောင်းတယ်ဝေါကလတ်ခါကြတော့တချို့ကစားမလို့ရ간ဆိုတာဗျဥမာကျွန်တော်တို့ရိုနာဒူအီကိုជីကမ္ဘာဖလားမရဘူးလေစီးရီးရရဘူးလေအကောင့်စုရရတယ်ဒါပေမဲ့သူချန်ပီယံလိမရဘူးရေမတွေ့မှာဂဲလာဒီကိုဘဝတလျှောက်လုံးမှာသူချန်ပီယံလိမရဘူး သူမရောက်ခင်98မှာရမထွီချန်ပီယံလိယားရတယ်2000မှာချန်ပီယံလိယားရတယ်2002မှာချန်ပီယံလိယားရတယ်သူမရောက်ခင်လေးမှာချန်ပီယံလိယားရတယ်ရပြီးတော့မှသူရောက်လာပြီးရင်တော့မှချန်ပီယံလိမရတော့ရမထွီကအဲ့လိုမျိုးရော်နယ်ဒိုကြီးကကန်ဆိုတာအဲ့လိုမျိုးတစ်ခါတည်းရတချို့ကစားမတွေရှိကိုရှိတယ်အကောင်းဆုံးစုဖလားတွေရဖို့တောကန်မဆက်တဲ့ကစားမတွေရှိကိုရှိတယ်ဟာရီကိန်းကလည်းအဲဒီကတယောက်ပဲသူ့ဘဝမှာအရှုံးတွေကြီးပဲ အရှောင်းနေနဲ့အရှောင်းနေနဲ့အခု championship ဖလားလည်းမရဘူးဘူး league 1ဖလားလည်းမရဘူးပရီးမီးယားလိလည်းမရဘူး liverpool နဲ့ champion league final မှာ final မှာရှုံးနေ။အခုပရီးမီးယားလိမှာလည်းမအောင်မြင်လို့တစ်ဖက်ကဖလားပြိုင်ပွဲမှလည်းဆို harri king ကတကယ်ပဲကံဆိုးဆိုးလူသားလား. kensley coman ကအပွဲပွဲနှွှဲလာမြ။ harri king နဲ့တွေ့မှာပဲသူ့ရဲ့ sanchez ပထမဆုံးအခြေဖလားမရတဲ့မှတ်တမ်းနဲ့အဆုံးသတ်သွားတယ်။ harri king ပဲတကယ်ပဲ substitute rider harri king ကတကယ်ကို cast ဖြစ်နေတာလားကံကြမ္မာဆိုးတွေ lowa ကိုကြာနေပြီးတော့တကယ့်ကိုကတ်ဆိုးရောက်နေတာလားဘလို့မြင်ကြလဲဒီယာဒီမှာဟာရီကိန်းအတွက်ခြန့်ရှိသေးတယ်ဒါမှမဟုတ်ရှင်ယူရိုပြိုင်ပွဲအင်္ဂလန်ကအကောင်းဆုံးလူစီအတောင်တဲသောလူစီနဲ့ရှိတဲ့အချိန်မှာဟာရီကိန်းတယောက်လက်ကျန်မှာဖလားတစ်ခုပဲရှိရဗျချန်ပီယံလိနဲ့ယူရိုနဲ့လက်ကျန်ဖလားနှလုံးမှာဟာရီကိန်းဒီနေ့အတွက်ဖလားရနိုင်မယ်လို့ထင်လားကတ်ဆိုးဆုံးလူသားဖြစ်တဲ့ဟာရီကိန်းကဘလို့မြင်ကြလဲကောမန့်မှာဝင်အောင် match ချပေးကြပါအားလုံးကြည့်ကြပါလေ